Lưng ơi, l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 ưng ơi, comme lui c'est juste. Vous voyez, comme lui c'est juste. Tu dis quoi ça, mais là, tu en as l'os, ça va. Eh, tu en as l'os, ça va. Lưng ơi, lưng ơi, lưng ơi. Quên là bà nó. Vô gì? Alo. Ừ. Ờ, chắc chắn rồi. ไปวันนั้นมาคนชอบเดินเลยโอเคเสียโซนะพงอยู่อ่ะรู้ป่ะลงอยู่ครับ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 คร
တော့ဟိုလေဝမ်းကြီးကကစားသမားအတူယူမယ်ဆိုရွှေဆိုင်ငါလီငါလီမတယ်လီဂရမ်မရသေးဘူးကဲကြည့်ပေးတယ်ဗျာလေဒီနေ့ရေ30ကိုပဲမှာပါမှတ်တော့ရှိပါငါကြာပါငါပြည့်နေချိန်ဆိုတော့6တော့မှတ်တူတူရပါနော်那就丢了吧你要丢我再记得一下我是那个猪肉啊猪肉啊那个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 那သုံးလုံးပွဲကကပ္ပလူနိုင်လာပဲနော်အခုကတူတူပွဲတူအော်မတ်တူပါပဲဗျာနော်ကဲကောင်းပါနော်ကျောင်းသားပိုင်းမြန်ငါးပဲချောက်ပါပဲနော်ကျွန်တော်ကိုချာထဲမှာစီမင်းစီကဲတွေပိုင်းမြန်တွေရောကွင်းနေရတွေရောအကုန်ပါပါဗျာနော်ကျွန်တော်ဟိုးကဲတူအော်ပါအမတ်တူပါနော်တူအော်ပါဗျာနော်我把那個我那個都會寫的嘟嘟吧喏欸コメント也差別咯拍的對不對好好吧喏我把那個長大差別能不能搞不搞好喏欸這機沒有我喏有呀呀呀這機裡面進的幹嘛幹嘛欸3 2吧3 2吧這機啊这是空杯的原来这么多。3 2吧 ,3 2吧。这个这个。2 3吧 ,3 吧。2 3吧 ,2 3吧。2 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 3吧 ,2 3吧。3 2吧3 2吧那我们3 2吧好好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 好我来家吧你看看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 那快走吧那快走吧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 快快住吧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 快โอเคป่ะกูแท็กกูหน่อยเนาะโอนี้พี่เห็นป่นได้สวยกูขณะนี้เปลี่ยนถั่วจิป่ะเนาะจนเอาเป็ดเนี่ยแท็กพี่แล้วเปลี่ยนวนจิป่ะเนาะไลน์เปลี่ยนชีวาว่ะเลยมั้ยเนาะกูซ้าไปโทรเนี่ยมินทาไม่หมดอ่ะเอ๊ะก้าวป่ะเนาะจองตาไฟทูป่ะไฟทูป่ะไฟทูจองกระโดดกองพี่ว่ะพี่ว่ะโอเคกระโดดกองเนี่ยเล่นอะไรเนี่ยเล่นสวยเนี่ยเสียอีเล่นสวยเนี่ยไอ้มา
不好你看嘛呗你看这边了不多少八到多少间了六块吧那搞不成那本领你嘛得要你的玻璃眼光好给我的喏我们那些等等我也给不住奶娃娃的喏不哦卖快住吧好天马家的，跟你连家的。哎，那是那家的八叔，那不是喏，八叔那刘大明，刘大明出来的，那不是喏，派哪里？我已经红色了，几米多了？快吧，后面是哪一路？不能被他打死了，好吧？别来干了！快吧，快呀！慢，快吧！快吧！快吧！卖3 5吧把一杯的杯子开门了我快了没来上面了给我弄什么弄成包外面了我快了我快了你看，你看，你看。卖锅盔吧，锅盔吧，就那点没事吧，喏，就那玻璃包。为啥嘞？是玻璃包就吧。锅盔吧，锅盔就是喏。锅吧，锅盔吧。锅盔。锅盔那边，那过来就那路，不要外说了，俺能办了呗。卖四火吧，四火吧，我们那呀，地块嘛没交人，然后没交了吧，好啊，到底要四百呢？四百你那不会算的吧？来，干皮吧。到底啊？三六平不会算的了。什么叫了？好嘛的，好嘛的，没来呢。不是吧？阿贝来说，来按谁呢？阿贝都要完了。哎，那要往哪去呢嘛？那跟给他们说呢，那容易塞车的。跟谁呢？跟少路要完了，往哪把那路一转呗，弄不要完了，容易接下来塞车完了。买 seven 货啊。哇，不能够靠车嘞。seven 货吧的。买 seven 货吧。four seven 吧。哦。手都不交。没那要的。我就找那。反正你要不要你就掉掉。谁来的？啊，帮我爷爷找回来的。啊，不了，想不了。在那么店里头，地主不也在吗？好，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 卖火车了吗？三公路，三钞票哎，三钞票，还有你的东西，就他要飞的，安排，八刀干，还没去。三八的，你那也三斤的干娘的，给搞么拉完了咯？火车吧，是的呢，了解吧？交易嘛拿完了，我们那边交易单位是吧？也发一顿的嘛咯？那你家那将来都那呗，这不都不会洗吧的咯？哦 ，five seven 就到一个了，买 five seven 吗 ？five seven 吗 ？five seven 吗？我票那里没拉瓦贵呢。没得，没得，就去比的 ，OK 吧？我买
ဆစ်ဆဲရမှာမင်းသားကြီးစားပြတော့ဖြုတ်ချစ်တလုံးပတ်သွားပြီနော်ဆစ်ဆဲရမှာဘယ်လိုဖြစ်ပေါက်သွားပြီဟုတ်တယ်ဆိုင်းစီတော့တိုင်းရေကြီးပါကြုံတော့အားမြူကောင်းပါပြီဆေးထုတ်လိုက်ရေရနာဆစ်ဆဲရလေဆရာချစ်မရသေးပါဘူးကြုံရတယ်အလုပ်ကတော့ဘာမှမရဘူး။ဘာလို့လဲ။အမှန်ရရင်လိုက်လိုက်ရှာမယ်။ကဲ67မှာနော်ကွန်ပျူတာရော67မှာ။အမှ67မှာ5ရက်58ပါ။67မှာနော်။ဟုတ်ပါမယ်။မတူ7 over နော်။မတူပါရဲ့။ဟုတ်ပါမယ်နော်။ဟုတ်ပါလား။လို့ရှိတယ်ဘလို့ရှိတယ်ဟုတ်တယ်ကွမိသားစုပေါင်းစပ်ဆင်ခြင်ရတယ်ကွအမတ်တူပါရဲ့ကွတော့7 on မတ်တူပါရဲ့နော်ဒီစရီကတော့သူတို့ကိုကြိုက်နေသူတို့ပဲနော်7တေချာတော့တည်ရင်မရှိပါဘူးနော်တစ်ဖက်ကနိုင်ပြီးတစ်ဖက်ကရှုံးသွားမှာဖြစ်ပါတယ်ဘာဒီ7 on ပါလဲမရတော့ပါဘူးနော်ခွန်မောင်ပါလေအင်္ဂလိပ်လိုကျွန်တော်တိတ်မကြွအောင်ရဟုတ်ကဲ့ကဘလူးရဲ့ချက်စင်ကတော့ပေါက်ပါတယ်87ပါ87ပါ87ပါဘယ်လိုသိကြလဲအမေရိကန်စာနာတယ်ဘယ်လဲမင်းသားကြီးစင်နာဟိုမှာအင်္ဂလိပ်စာတွေကများဒီမှာတူတော့တိတ်မဖတ်ဘူးကြည့်တယ်ဒီဘက်ရှင်ဖတ်တယ်ကွာ87ပါအင်္ဂလိပ်စာတူရင်မရတော့တပူတော့နိုင်တာဘာလို့ရှင်းပြချင်ပါ့87ပါအယူလေး87ဘက်ပါကြီးရလား78ပါ78ပါလားနော်စားပစ်ချိန်ပါမင်းသားကြီးစားပစ်ပါဗျဘာကြီးပွဲဘာကြီးကမင်းအသိဘူးကနော်ဟေးမတ်တူအေးရောပါနော်မင်းသားကြီးတော့ဖြုတ်ချင်းနဲ့ပြန်ပြီးကလေးသားချစ်ပြီးတမတ်ပြန်ယူထားတယ်ကနော်ဟာလေးလုံးချက်ပြီ8 on ပါနော်ကလေးသားချစ်ပလိုက်တာ8 on ပါဟုတ်မကြီးဟုတ်ပါဘူးအခုတော့တောက်ဆက်တာဟိုလိုသူ့ကိုမင်းသားရဲ့ flat breaker ပါတော့ရောင်းအောင်မရှိပါဘူးဟေး over hey over ခတော်ရေးခမေးရရပါရ hey over တော့ position ကဘယ်လို hey over ရောဟုတ်ကဲ့9 8ပါကိုမေးတာ9 8ပါအမှန်9 8ပါနော်ဖုံးပေးအဲ့ဒါဂျင်းပါနော်ကျွန်တော်တကယ်ပေးမှာနော်ကောင်းရင်ညကြရင်ပေးမယ်ဖုံးပေးနော်တသိမ်းမိုးပေးမယ်အလုံးပဲပလေးသက်တွေနောက်ပါလေကျွန်တော်ကညာမပြောဘူးတကယ်ပေးမှာနော်တောင်းရင်ကိုစောက်နေပါပလေးသက်တွေနော်တောင်းရင်ညနေ9နိုင်နဲ့10နိုင်ကြမှာပေးမယ်နော်ဖုံးပေးကဲ8 9ပါဟုတ်ကဲ့ဖုံးပေးတသိမ်းမိုးပေးမယ်နော်9000နဲ့စောက်20ပေးမယ်9 8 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 9 8တသိန်းဘက်ပြင်လိုက်ဖြစ်သွားလားကဲ9 8ပါကျွန်တော်ပြက်ကြိုက်လာယူပါအဲ့ဒီကြာနော် 9000 နဲ့နေနော်ကျွန်တော်ဖုံးဖောက်ဖုံးွေမဲဖောက်လို့နော် 9 8ပါဟေးဟုတ်တယ်ဆိုင်းစင်လင်းပါယူကောင်းပြီ8 9ပါဆော့ဘစ်ချိန်ပါမကတော့တိတ်ဘွားအညွှန်းတိုင်းပါနော်အားပေးကြပါမင်းသားကြီးနော်ဆော်လို့ရင်တော့ကျွန်တော်စီလာခဲ့ပါနော်မြောက်တကုံလာခဲ့ပါနော်ဟုတ်တယ်ကိုတရားရေရောင်းမှာလက်ရှိအားကြီးပါနော်အေးနိုင်ပါကျန်တာကျတော့သူကကစားသမားသူကိုယ်တိုင်ယူလိုက်တာဖြစ်နေတယ်ကိုတရားရေကစားသမားကတော့နိုင်အေးပါနည်းနည်းရတယ်အဲ့ဒါကစားသမားအကုန်လုံးကျွန်တော်စားပြီးကြောင်းတော့ပဲနော်ကိုယ်လုံးကိုလည်းမကြောက်နိုင်အိတ်ပါဗျအဲ့ဒါပဲအတူတူပဲဆက်ကြည့်လို့မရဘူးဆက်ပွဲရအောင်ဟုတ်ပြီဆက်ပွဲရှိပါတယ်ကျောင်းပါလို့ပါပါတယ်ကျောင်းပါကျောင်းပါလေကျောင်းသားနိုင်အိတ်ကောင်းမယ်လေနော်တန်းအိတ်ဖြစ်သွားပြီဗျဟုတ်ကဲ့ကိုတရားရေလက်အိတ်ပါလက်အိတ်ပါကျန်တော့ပဲမျောတော့မယ်လက်အိတ်ပါကြတော့ဒီနေ့ရလာပါလိမ့်မယ်နော်ဟုတ်လားဒီနေ့ဆိုညမှာကဲအိတ်တက်ပါကဲအိတ်တက်ပါ
မဲ့အိတ်တန်းပါကျောက်ဆင်းလာရဲ့ကဘုံပေရတော့ကုတဲလို့ပြန်သွားပါတော့နော်ဒူရီယာဖုံးမိတော့ကျွန်တော်မရှိပါဘူးဗမာပြည်ကဖုံးမိကျွန်တော်အကုန်ထည့်ပြန်မယ်နော်ခင်လာခိုင်အဲကိုရဲသွားဟိုစိတ်ဝင်စားတယ်ကျွန်တော်ကတော့ဖုံးမိရကိုတော့နောက်တန်တာမဟုတ်အရှိန်တန်တာသူကျင်းလာကျင်းလာဟုတ်တယ်ကိုစောနေတယ်လူမလားဆိုင်ရအပင်းနေတဲ့အကိုကြီးဟုတ်ကြပါနော်ဘောပန်းနေခြေစုအများကြီးတင်ပါကြနော်လူမလားလူမလားဘာမြင်ရလဲတောင်တာရခရုပြန်ကဲမြပြကဆရာချစ်မန်းဖတ်ပေးပါလေကြနော်ကျွန်တော်ကြော်ရဲတောင်းပါပါလေနောက်သားရဲ့လက်အိတ်ကမောရွာလားဆိုတော့ခုနရွာတယ်ဗျနော်တဲဝဲမခန့်ရင်တော့အုတ်ဆိုင်ပြီးတော့မှောင်နေနေရပါပဲ။ဟုတ်လားဗျာမျက်စိဆက်တယ်။အဲဒီမိုနီယာကိုမင်းသားတို့ရှင်းမှတ်ပါဗျ။အဲဒီမိုနီယာဟုတ်။ဒါပေခွဲပြီးလား။ဘောမရင်းတော့ဒီလေးတူးနေလို့ပဲဟုတ်တယ်မိုးစေးလိုက်။ရှက်စပါတော့အဲရပါ။မအဲလက်ပါ။ဘောကံလို့ဘုရားရှိခိုးနေတာ။လက်ပါ။လိတ်လက်ပါ။လက်အိတ်ပါ။လက်အိတ်ပါ။လက်ငယ်ဝေးရမယ်နော်။အိတ်လက်ပါ။လက်အိတ်ဆောင်းတဲ့ချိန်ပါလေနော်။ဟုတ်တယ်။ဟုတ်တယ်။အေးကျောင်းသားရပုစံအိတ်ပါလေမအိတ်ဖြစ်သွားရင်နော်အိတ်ပါလေမအိတ်ပါဗျလေမကိုထူးတက်ဘယ်လောက်ရလဲဆိုတော့ကိုင်းနိုင်ရစေတနာရှိတဲ့လောက်ပေးတယ်ဗျနော်ကိုထူးကဘယ်ဘယ်များဆိုပြီးတော့မတတ်မှတ်ထားပါဘူးကိုထူးကိုစေတနာရှိလို့ဝါဒနာရှင်နဲ့ဆုချရင်လည်းကိုထူးရပါတယ်နိုင်မွားဆုချရင်လည်းရပါတယ်နော်ကိုင်းရှင်ရလည်းပေးပါတယ်ဗျနော်အဲ့မဲ့လေမဘယ်ရဘယ်များတပွဲကိုဘယ်လောက်ပေးမှဆိုတဲ့ပုံစံမျိုးတော့ကိုထူးမှမရှိပါဘူးနော်စေတနာရှိတဲ့လောက်ပေးချင်တဲ့လောက်ပေးလို့ရပါတယ်ကိုထူးကစေတနာနဲ့လာလုပ်ပေးတာဗျနော်ဟုတ်တယ်ကိုလေးကိုတို့ကစေတနာလေးလာလို့ပြီးတော့ကိုင်းရှင်နေရာလေးအားလုံးပဲเนาะမြေတားထားပြီးတော့ပြန်ပြီးပေးကြပါလေ။ကောင်းပါเนาะ11 8ပါ1 8ပါ5ပါအဲကတော့ခေါ်ရပါရယ်เนาะမိသားစုကြီးအဲ့တဘောလေးဆက်ရောက်ပါဘောเนาะမင်းသားကြီးကအော်တာအော်ရတယ်ပြီးရတယ်ကျောင်းနာဟောလားမသိဘူးဟုတ်တယ်ဟောဆိုတော့ပဲဟောလိုက်ပါဘူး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 အဲ့ဒီအဲ့ဒီရောကျောင်းကျောင်းကြီးကိုဆွေကြီးကိုပေးရသလားပိတ်ခဏတော့ရဲမကြည့်ဘူးအဲ့ဒီကျောင်းအဲ့ဒီကျောင်းလေးရောကျောင်းကြီးရောအဲ့ဒီကမှာအဲ့ဒီကမှာဟောတယ်ဝင်နေဟောပါလေကျောင်းကျောင်းပိုင်းကောင်းဟောဟိုမှာဘူးရောကျောင်းတယ်တကယ်ကြာတယ်ဟိုအဲ့ချေရော9 11 မှာမင်းသားကြီးလှုပ်တာနှလုံးနဲ့မင်းသားကြီးအမတန်း11ဖြစ်သွားပြီနော်မင်းသားကြီးစပြတော့စီးပေါ်ဒိန်နဲ့ကြာပါပြီ11ဖြစ်သွားပြီနော်မတ်11မှာဒီကုန်းစရာအမတ်ကဟိုရောက်ရှိလာပြီနာမည်ခေါ်ပေးပါထိုင်းလူလာပြီးတော့ခေါ်ခိုင်းတယ်လူမလောက်ပါနဲ့အင်္ဂလိပ်စာတော်ကောင်းတက်တာမဟုတ်ဘူးတန်11ပဲမှာတန်11ပဲမှာ11တန်မှာ1တန်မှာဒီပွဲဘာပဲကောင်းတယ်ဟုတ်ကဲ့ဒီပွဲပြီနော်နော်စောပါရဲ့ပွဲရှိပါတယ်နော်ဒါစောပါရဲ့တော့ကျွန်တော်အိုက်တော့ပါโอเคပါကိုရွှေပြွေးเนาะအားပေးတဲ့ကျေးဇူးအများကြီးတင်ပါရစေเนาะပြီပါပြီအေးကောင်းပါလေကောင်းသားကျွဲတန်းဖြစ်သွားပြီเนาะတန်းပါတော့ကျွဲတန်းပါကျွဲတန်းပါဟောဒီပွဲပြီเนาะဘာကြီးရဲ့ပွဲရှိတယ်เนาะကိုရှင်မရှိသေးဘူးကိုကြီးတော်ပြီမရှိကောင်းပါလေကွာကောင်းပါလေဗျာနော်တွဲပါဘာလို့ဆိုပြီးတောင်းနိုင်နေတော့ပါဗျာနော်မှတ်တမ်းတွဲပါဟုတ်ကဲ့ဗျာအလေးနည်းပြန်နေရဗျာနော်ဟုတ်ကဲ့ကောင်းပါလေ
11 12ဖြစ်သွားပြီလေနော်11 12ပါဟုတ်ကဲ့ပါကိုလင်းလေးပြီးဆိုင်ပါနော်လေရောမိုးရောကြမ်းနေရဆိုတော့ကိုယ်ကကြောင်သားနိုင်သွားပြီနော်ကိုကြီးအဲဒီဘောရကဘယ်လိုဖြစ်မလဲဆိုတော့ဆက်လက်အားပေးကြပါနော်ဒီနေ့ရောတော့တမကြီးကြီးလိုက်လာပြီဗျ11 12ဖြစ်သွားပြီဗျာနော်ကြောင်သား17ရောင်းပါနော်တူတူပဲမင်းလည်းမတက်ရတာငါလည်းမတက်ရတာကဲတွေ့အလားရောင်းနေပါဟုတ်ကဲ့ပါကိုမောင်ရွေးမင်္ဂလာပါကိုကြီးနော်ကဘလူးစားပစ်ထိုးမယ်ဗျာနော်ဘာမှမဆိုဖြစ်သွားနိုင်တယ်ဒါဟုတ်ပါတယ်ဗျာနော်ကောင်းပါရေဖေလောင်းဖြည့်တာကောင်းလားမင်းသားကြီးကဒီပါဟုတ်ပါတယ်ဝဲဒဲမမဟုတ်ကြည့်ကြည့်လေငါမင်းသားမတိပေါ်ရေးရှိတယ်ဒဲမမဟုတ်ဝဲဒဲမတွဲပါမယ်နော်ဟုတ်တယ်ဟုတ်တယ်မင်းသားကကပ်ပူလေးတော့ဒဲတော့ထောက်လာလဲလဲတွဲပါငါပြင်းနေမြင်နေတော့ကျွန်တော်ချိန်မှာအမ်းကြီးပါတွဲစားပဲချိန်မှာတွဲလဲမှာစားပဲထူတော့ရောက်ပါတယ်ဟုတ်ကဲ့ပါကိုဟင်းတိုက်မင်္ဂလာပါဗျဆေးပေးထားတယ်ကိုလင်းတော့ကျေးဇူးအများကြီးတင်ပါတယ်တွဲရေပန်းပါအဲ့ဒါကဘာလဲ။ကျွန်တော်ပေါ်ကြီးကျွန်တော်ပေါ်ကြီးမြို့ကဒီတောက်ကလဒီတောက်ကလကြည့်တော့ဒီတောက်ကလကျွေးဒီမရဆော်ရှိလားကျွန်တော်ဆော်လက်ရှိ3မွေရှိရတယ်နော်မဟုတ်ပဲ DJ မရှိဘူးလေဒီတောက်ကလဟောပုံမှာโอเคလမ်းခေါ်တိုင်းပြည်ရလာမယ်ဟောဟောပါလေကျွန်တော်လေကျွန်တော်ရဲ့စူးစမ်းအားထုတ်မှုကတော့အမခမ်းပါဗျာနော်ဒါပေမဲ့လည်းပါကြီးဖြစ်သွားတယ်နော်မဟုတ်ဝမ်းမာအဲ့ဒါကိုတော့ကိုသူမင်းကကိုတော့မင်းမရဲ့ဘာလဲနော်ဒီနံပါတ်4333ဟုတ်ကဲ့ကျော်နေပြီနော်ဒီနံပါတ်11ဟုတ်ပါနော်စားပစ်ချိန်ပါဗျဟုတ်တယ်ကိုကြီးဘယ်ကျမနိုင်တယ်မဟုတ်လားဟုတ်ပါကျွန်တော်ဆိုတာ16နှစ်မပြည့်သေးဘူးနော်ကျေတာကမပြောနဲ့ညနေမေ22နှစ်လို့ပြောခိုင်းတာဘဝနဲ့တဘဝရှုံးပါနော်ဟောပါပဲဟေးမင်းသားကြီးဘယ်နဲ့ကအထိန်လာတယ်နော်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ဆရာမထင်ခဲ့ဘူးကျွန်တော်တကယ်ကောင်းပါဆက်ပြီးပြောတာ။ဟုတ်။လဲပါ။ဟုတ်လဲပါ။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့။ဟုတ်လဲပါ။ဟုတ်ကဲ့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 ။ဟုတ်က
ပါတယ်ပွဲရှုံးသွားနော်ဟုတ်ပါပါကြည့်ရပါမယ်ဘောရ
ကျောင်းရှာပါတဲ့ပွဲနှစ်မှတ်ပဲရပါတယ်နော်အမှတ်ပါအတိကျတော့ဘယ်ဝမ်ပွဲပါကောင်းမလေးရှိပါနော်ကျွန်တော်မလိမ်ပါဘူးပွဲ11မှာပွဲ11မှာပွဲ11တော့ပါပဲပတ်သက်ရှိပါဂျာယိုမမိပါဘူးဂျာယိုမမိပါဘူးဂျာကြီးလည်းကျွန်တော်နဲ့အတူတူပဲအသေးကွဲငိုတာလေပို့လေးတည်နေပြီးတော့ပထမဘောကွာလာကွာလာဘယ်ဘရိုဂင်းနဲ့ဟောလာပြီးတော့ဥကြောင်းပါလေဟုတ်ကဲ့ဒီနေ့ဘယ်နေရောက်လဲဒီကဘယ်ဥချူဂျာကြီးဂျာကြီးဆက်ဘယ်နေရောက်ခေါ်လာယူရကြလဲလက်ဆက်ပါမသိဂျာကြီးမျက်လုံးကြည့်ကွာဒီနေ့တယောက်ခေါ်ပလန်ရှုပ်လို့ဟုတ်ပါရဲ့ဆက်ပြီးဟုတ်ပါမှာဒီပါလေးအေးပြီးဆုံးပါပြီးဆုံးတော့ပါပြီနော်ကျွန်တော်တို့ဒီနာယူတဲ့ဝဲမှာတော့ W ကျောင်းသားတော့နှစ်ပွဲပြည့်တဲ့အနိုင်ရရှိတော့လာဖြစ်ပါလေအားလုံးဆောင်